ဒီညာရေးတက်ကတော့ကျောင်းသားများတမကအညာရေးဝင်ကြီးဌာနစီကံပညာဦးစီးဌာနရဲ့မလောက်ကောင်တီစာသင်ကာလတော်မြင့်ခြင်းဘောကံခွဲတဲ့အနေနဲ့ဖေးကျိုးစိမ့်ကံမင်းပြုလုပ်နေတာပဲဖြစ်ပါတယ်။သုံးလပိုင်းကုန်ထီအောင်ဖွင့်ပါတယ်ဆိုပြီးတော့ဒီကထပ်ပြောထားတာရှိတယ်။ကျွန်တော်တို့တန်ကိုလက်လူရှိပြီးတော့ပြောထားတာရှိတယ်။အဲ့တော့ကျွန်တော်တို့ဖြစ်စေချင်တာကတော့အခြေခံမှာအခက်အခဲတွေအများကြီးရှိတဲ့အတွ
ဒီကမင်းကိုလို့အရင်ပြောတယ်